ကျွန်တော်ဖြစ်ကျင်ဆုံးတောင်းဆန္ဒတာအိမ်ကိုရဲ့အိမ်မန်ရပါရင်ရမ်းဖြစ်ကျင်တာဒါမှကျွန်တော်အခုချိန်ဒီကိုမှအိမ်မန်ရောင်းနေမရဘူးလက်ရှိဝင်ဝင်နေလဲဖြစ်လာဘူးမလွယ်ဘူးဒီဒါကိုရမ်းဖြစ်ကျင်တာတော့အိမ်မန်ရမယ်ကိုအိမ်ကြီးကိုနေကျင်တာပေါ့ဒါလက်ရှိဒါရတော့ဖြစ်ဖို့လုံးချက်တည်ပါဘေးပပတ်လည်းမှာခိုးလေးတွေကတောင်တဖြက်ဖြက်ခတ်ရင်ဝင်းရံလို့နေပါတယ်အသားညိုညိုနဲ့နွမ်းလျနေတဲ့မျက်နှာကသူ့ရဲ့အသက်အရွယ်နဲ့ဖြတ်တန်းနေရတဲ့ဘဝကိုဖော်ပြလို့နေပါတယ်ခိုးတထောင်ဖျားနောက်မှာခိုးစာရောင်းနေတဲ့ဖြာပုံသားဦးဝင်းထွန်းကရန်ကုန်ကိုအလုလုဖို့ရောက်လာခဲ့တာနှစ်ပေါင်းမနည်းတော့ပါဘူးသူကအရင်ကကြံရင်ရောင်းခဲ့ပြီးတော့နောက်ပိုင်းမှာဆက်နေရသည့်ပတ်လုံးလုဖို့အဆင်ပြေတဲ့ခိုးစာရောင်းတဲ့အလုကိုပဲဒီဇိုင်းမတ်မတ်လုပ်ခဲ့တာပါအခုဆိုရင်ခိုးစာရောင်းတဲ့တက်တန်းက20နီးပါးတောင်ရှိနေပါပြီ။ခိုးစာရောင်းတဲ့အလုပ်လို့ဆိုရင်ကကုစုတက်ပေါ့။အခုတူမပါဘူးကုစုတက်ပြည့်တယ်။ဒီရောက်ကလည်းဒီရောက်ကရောက်လာ။စကူလာကြည့်ရဲ့လူမလာရင်ကိုယ်ကလေးစားပြရတယ်။အဲ့ဒီလည်းကုစုကြည့်ရတယ်။အဲ့ကြောင့်ဒီလိုကြီးအကျန်းစားတဲ့လူ။ခိုးလေးတွေအစာလာစားတဲ့မြင်ကွင်းကိုကြည့်ရင်လည်းပီတိဖြစ်နေတတ်သူပါ။ဦးဝင်းထွန်းကရန်ကုန်မြို့တစ်ဖက်ကန်းကဒလားမြို့နယ်တမရကန်းချီရပ်ကွက်မှာနေထိုင်ပါတယ်အသက်63နှစ်ရှိပြီဖြစ်တဲ့ဦးဝင်းထွန်းကခိုးစာရောင်းမှုနေ့စဉ်မနက်3နာရီ4နာရီလောက်မှအိပ်ရာထပြီးပြင်ဆင်ရပါတယ်ပြီးရင်တော့ဖျားရှိခိုးပြီးဈေးရောင်းရင်းစားဖို့ထမင်းကြိုင်တစ်ဖက်ခိုးစာအတွက်ပြောင်းမှုတွေတစ်ဖက်နဲ့တမန်စိတ်ကိုဆင်းပါတယ်လည်းလေးရတယ်။ဈာနဲ့မှာဘယ်နဲ့ပိုင်းကိုလုပ်ခဲ့လို့ရှိတယ်။ဒါလို့ရှင်နေတယ်။အလုပ်ရှင်ရှိတဲ့ကျိုးကဒီမှာပေါ်ဒီဟိုကလေးရဆင်းပြတယ်။အဲ့ဒါကိုလည်းတော့လာပြောလာကြည့်ရတယ်။ဒီကတည်းကဆင်းပြတာပေါ့။ဒီလိုဆိုမှအဲ့ရမှာလည်းကျွန်တော်ခိုင်းစားခုနကပြောတဲ့ဒီနေ့ကနေလည်းကျွန်တော်လည်းစားပြီးရတယ်။ညနေ9နာရီကျော်ရင်တော့သူ့ရဲ့တနေ့တာလုံတော်ဝင်ပြီးဆုံးပါပြီ။ခိုးစားတွေကိုတင်စီပြီးဖျားဝိပြုပြီးတာနဲ့အိမ်ပြန်ပါတယ်။ဦးဝင်းထောမှာကျောင်းနေရွယ်သားနဲ့တပီနှစ်ယောက်ရှိပြီးတော့ဖခင်နဲ့တူကျောင်းပိတ်ချိန်တွေမှာခိုးစာကူရောင်းပြကြပါလေ။ကျောင်းနေရွယ်ကလေးတွေဖြစ်ပေမဲ့မိဘနဲ့တူဒိုးတို့ပေါင်ပဲလုံခြုံနေကြသူတွေပါ။ခိုးစာရောင်းတာကထမင်းစားဖို့လောက်ပဲရပေမဲ့ရင်းနှီးနေတာကြောင့်မိသားစုစားဝတ်တွေရဲ့အတွက်အဆင်ပြေတဲ့အလုပ်တစ်ခုလို့သူကဆိုပါတယ်။လို့ပြောတယ်ကွာအရင်းကြီးနေတယ်အခုဒီနေ့အဟာတွေအရင်းကြီးရတယ်အခုတော့ဒီလိုကြတော့ဒီလိုတောင်းပြီးတာဒါနဲ့ကျွန်မကအရင်းကြီးကြည့်ကြတာဒီဘက်ပဲရတယ်ဒီလိုမျိုးကြတာအဲ့ဒီအားရဒီကလေးကြတော့ဒီလိုတောင်းဒီလည်းနဲ့လည်းပြီးသွားလို့ရတယ်ခိုးစာရောင်းရတဲ့ဝင်ွေကလည်းတစ်နေ့နဲ့တစ်နေ့ပုံမှန်မရှိပါဘူးဖျားဘူးဧည့်သည်တွေများရင်များသလိုခိုးစာများများရောင်းရပြီးဝင်ငွေကတထောင်ကျော်လောက်ရတတ်ပေမဲ့ဖျားဘူးနဲ့တဲ့ရက်ဆိုရင်တော့ 8,900 လောက်နဲ့ပဲဦးဝင်ထွန်းအိမ်ပြန်ရပါတယ်ဖျားဘူးရာသီပါတဲ့မိုးရာသီကတော့ပိုပြီးအယောင်ပါတဲ့လာတွေပါအဲ့ဒီအချိန်ဆိုရင်တော့ဦးဝင်ထွန်းတို့မိသားစုရဲ့နေ့စဉ်ထမင်းဝိုင်းလေးထဲမှာအသားဟင်းမြင်ရဖို့မလွယ်လှပါဘူးအသေးရွက်ရေတောက်တစ်ခွက်လောက်နဲ့ပြီးလိုက်ရတာမျိုးပါဒီလိုချူတာချူတာပြီးချူချာချာဟိုကျန်တဲ့အချိန်မှာငူးစားရတယ်မျိုးတွေပဲကြာတယ်ဒီလိုမျိုးစားပြီးဒီလိုတူတော့ဒီလိုလုပ်ရတာအားလုံးလို့ပြည့်ရတော့ဟိုအင်ဂျင်ကခုကြည့်ရလို့လည်းထင်ကြတယ်ဆက်လို့စားကိုစားရောင်းလို့ရတဲ့ငွေကြေးတွေကနေထမင်းစားဖို့ပြင်မိသားစုကြောတခင်းစားအတွက်အိမ်ငှားကငွေ4,000-5,000ကိုလည်းတလတလချစ်ချုပ်ပြီးဖယ်ရပါသေးတယ်ဒါကသူတို့မိသားစုအတွက်တော့အခက်အခဲတစ်ခုပါဒါကြောင့်ကိုပိုင်အိမ်လေးတစ်လုံးပိုက်ဆိုင်ကျင်တာကလည်းဦးဝင်းထွန်းရဲ့အပြင်းပြဆုံးဆန္ဒတစ်ခုပါကိုရောက်ပြီးပါနဲ့အိုးပိုင်းနဲ့ဒီရပ်ဖြစ်ရှင်တယ်အဲဒီကပြည့်နေတာပါအဲ့လိုဖြစ်ရှင်တယ်ဒါပေမဲ့လည်းတလက်ရှိရတာရတော့ဖြစ်နေတာမလဲဥစ္စာပြည့်တာပါအဲကြောင့်ပုံမှန်စားဘူးဓမီစားဘူးရတာလေးကိုပဲကိုကျင်းနေရတယ်ကိုပိုင်းအိမ်လေးနဲ့မနေရသေးရင်တော့သားသမီးနှစ်ယောက်ရဲ့ပညာရေးဆုံးကတိုင်တဲ့အထိတော့စူးစမ်းသွားမယ်လို့သူကအခိုင်အမာဆုံးဖြတ်ထားပါတယ်
ကောင်းကင်မှာမိုးရေညိုလာရင်တော့သူ့ရဲ့မျောလင်းချက်ဆန္ဒတွေကပိုလို့ဝေးကွာသွားတတ်ပါလေ။ဒါပေမဲ့ဖြစ်ချင်တဲ့ဆန္ဒတွေမျောလင်းချက်တွေကိုထံပိုရင်လက်တွေ့ဖြစ်ရှင်းရမယ်မိသားစုနေစဉ်ဝန်ရည်အတွက်ဆက်ပြီးခေါ်စာရောင်းနေဦးမှာပါ။ဘာသာပြန်လေးရမှာလို့ပြောလို့လူစားလို့ရတော့ပါလေရတော့ဟောကဲ့အကြာစားနဲ့လူစားလို့ရလူကြည့်ပြည့်တယ်ဆိုတော့လူကြည့်ချိလက်တယ်ဒီလူကြီးနဲ့ကျွန်တော်မိသားစုကိုရှာကြည့်ရတယ်လူကြည့်တယ်နေရာထွက်တယ်ဘာလို့ရလဲအားကြောင့်ကိုကြံတဲ့အချိန်ပိုင်းကိုယ့်ရဲ့လက်ကြံချိန်လေးမှာကျွန်တော်မိမိလို့လူကြည့်တယ်လက်ရှိလုပ်တဲ့လူကြည့်နဲ့ဆက်လက်ရှင်